အားလုံးပဲမင်္ဂလာပါဒီနေ့ညအတွက်တပွဲကောင်းလေးကျွန်တော်ရွေးချယ်ထားပါတယ်အဲ့တော့ကြည့်လိုက်ရအောင်ကျွန်တော်တပွဲကောင်းဖြစ်ရွေးချယ်ထားတဲ့ပွဲကအီတလီစီးတီးရေပွဲစဉ်ကခရီမိုနီနဲ့ဘီယိုနာရဲ့ပွဲပေါ့ဒီပွဲစဉ်မှာခရီမိုနီဘက်ကနေပြီးတော့တေရင်နှုတ်25ဘော်ဒီဂျေးပေးထားတယ်ကိုပေါင်းဂျေး2နှုတ်25ဆိုပြီးတော့ဂျေးဖွင့်လှစ်ထားတယ်နှစ်သိန်းလုံးကတော့လက်ရှိမှာနောက်ဆုံး5ပွဲမှာနိုင်ပွဲပြောင်းနေတဲ့အသင်းတွေခရီမိုနီကလည်းနောက်ဆုံး5ပွဲမှာ3ပွဲရှုံးပြီး2ပွဲတည်ကြထားတယ်ဘီယိုနာကလည်းနောက်ဆုံး5ပွဲမှာ2ပွဲတည်4ပွဲတည်ရှုံးထားတယ်ပေါ့ဒါပေမဲ့လက်ရှိခြေရဆိုလို့ရှိရင်တော့ခရီမိုနီကအိမ်ဝင်းမှာတော့ပို့ပြီးတော့အားတာတယ်လို့ပြောလို့ရတယ်အိမ်ဝင်းမှာ2ပွဲနိုင်4ပွဲတည်3ပွဲရှုံးထားတယ်အဲ့ရှုံးထားတဲ့3ပွဲကလည်းဂျူပင်တက်စ်တို့နာပိုလီတို့ရိုမာတို့ဒီလိုအသင်းကြီးတွေကိုပဲရှုံးထားတာလေဗယ်2အသင်းတွေဆိုလို့ရှိရင်တော့ခရီမိုနီကအမှတ်ရအောင်လို့ကန်တက်တဲ့အဆင်လာရှိတယ်ဘီယိုနာကတော့နောက်ပိုင်းပွဲစဉ်တွေမှာတန်းလေးစုံရုံးလာတယ်ဆိုပေမဲ့လည်းရမှတ်တွေကတော့ဆုံးရှုံးနေသေးပဲဆိုတော့ဒီပွဲမှာလည်းဘီယိုနာအမှတ်ယူနိုင်မယ်ဆိုလို့ရှိရင်လည်းတည်ရတမတ်ထပ်ပုံမယ်လို့မထင်ဘူးတစ်ချက်ရှိတာကခရီမိုနီကလာမယ့်5ပွဲမှာအသင်းကြီးတွေနဲ့တွေ့ဖို့ရှိတယ်အင်တာတို့အတလန်တာတို့ရိုမာတို့ဒီလိုအသင်းတွေနဲ့တွေ့ဖို့ရှိတဲ့အတွက်ကြောင့်မလို့အမတ်ရနိုင်ဖို့မလွယ်ဘူးဆိုတော့ဒီလိုပွဲမျိုးမှာအနိုင်ခံထားမှာပဲတစ်ဖက်ကဘီယိုနာကတော့လာမယ့်5ပွဲမှာအသင်းကြီးတွေလွတ်တယ်သူက level 2အသင်းတွေနဲ့ပဲကန်မှုရှိတဲ့အတွက်ကြောင့်မလို့ဘီယိုနာဒီပွဲတော့အမားခံလို့ရတဲ့အနေအထားဖြစ်နေတယ်ဆိုတော့ဒီပွဲမှာတော့ကျွန်တော် Asian Creamonese ကိုပဲတေရင်နှုတ်25ပြားရင်းပြီးတော့ပဲကျွန်တော်ရွေးချယ်ခြင်းတယ်နောက်ထပ်တစ်ပွဲအနေနဲ့ကျွန်တော် Go Ball Formula လေးဝင်နေတဲ့ပွဲစဉ်တစ်ပွဲကိုကျွန်တော်ထပ်ပြောခြင်းနဲ့ဒီပွဲစဉ်ကလည်းလာစီယိုနဲ့ကိုမွေရဲ့ Italy Series ရဲ့ပွဲစဉ်ပဲဆိုတော့ဒီပွဲကကျွန်တော်တစ်ခါတင်ပေးမှုတဲ့ Go Ball Formula ဆိုတဲ့အချက်ကိုဝင်နေရပါတော့ဆိုတော့ကျွန်တော်ဒီပွဲကိုအနေဆုံး2ခုတော့ကြော်မယ်လို့ကျွန်တော်မြင်မိတယ်လက်ရှိမှာလည်းဂိုးပေါင်းကြီးက2နှုတ်25ဆိုတော့25ပြားရင်းပြီးတော့ပဲဂိုးပေါ်ကိုပဲကျွန်တော်ရွေးချယ်စေခြင်းနဲ့အဲ့ဒီထက်ပိုပြီးတော့ကျွန်တော်တို့ရှုံးမယ်လို့တော့ကျွန်တော်မထင်ဘူးနှစ်သိန်းလုံးကတော့အသင်းကြီးတွေနဲ့တွေ့တဲ့အခါမှာဂိုးတွေအောက်ထားတဲ့အချက်ကြောင့်မလို့ဒီပွဲစဉ်မှာဂိုးအောက်ကြီးပေးတာတော့မဆန်းဘူးပေါ့နော်ဒါပေမဲ့လည်းကျွန်တော်ဒီပွဲကိုတော့ကျွန်တော်ရဲ့ဂိုးပေါ် formula လေးဝင်နေတဲ့အတွက်ကြောင့်မလို့112 ဒီရလိုက်ရဲ့အထက်မှာပဲရှိမယ်လို့ကျွန်တော်ယုံကြည်တဲ့အတွက်ကြောင့်မလို့ဒီပွဲကိုတော့ကျွန်တော်ဂိုးပေါ်ကိုပဲကျွန်တော်ရွေးချယ်မယ်ဆိုတော့အားလုံးပဲအပေါင်းပြကြပါစေကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ခဲ့ပေးဖို့အတွက်တောင်းဆိုချင်ပါတယ်နောက်နေ့ပြန်တွေ့ပါမယ်ဗျ